အားလုံးပဲမင်္ဂလာပါဂျပန်တကြီးကမှပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အောင်မင်းကိုကိုပါကျွန်တော်ဒီတစ်ခေါက် share လေးလုပ်ပေးသွားချင်တဲ့ M5 grammar လေးကတော့ Janite Dewa Night ဆိုတာပဲဖြစ်ပါတယ်နော်အဲ့တော့ Janite ဆိုတာက Dewa Night ဆိုတာကငင်းစလုံးဖြစ်ပါတယ်နော်သူကမဟုတ်ဘူးဟိုကတခုခုကိုငင်းတယ်ဗောဗျာအဲ့လိုမျိုးဟာမျိုးအမျိုးကြလို့ဆိုရင် Janite ဒါမှမဟုတ် Dewa Night ကိုသုံးပါတယ် Janite ဆိုတာကပုံမှန်နည်းနည်းဗောအဲဘယ်လိုပြောမလဲပုံမှန်ဆန်တယ်ပေါ့တကားပြောတာမဟုတ်ဘူးပေါ့ပေါ့ပါပါပဲပြောတဲ့အခါကျရင်ဂျာနိုက်ပေါ့အဲဒါမဲ့ဒဲဝါနိုက်ဆိုတာကလည်းပဲသူကပို့ပြီးတော့ယင်ကြီးတယ်လို့ထင်ရတယ်ပေါ့နော်ဒဲဝါနိုက်ဆိုတာကလည်းအဲ့တော့တခါတလေကြလို့ဆိုရင်ဂျာနိုက်ဆိုတဲ့ဟာကိုသုံးလိုက်တာပို့ပြီးတော့ကောင်းတဲ့အခါမျိုးတွေလည်းရှိပါတယ်နော်ဒဲဝါနိုက်ဆိုတာတကောဂျာနိုက်ဆိုပြီးတော့အဲပို့ပြီးတော့ပြောလို့ဆိုရင်သုံးလိုက်လို့ဆိုရင်ပို့ပြီးတော့ကောင်းတဲ့အခါတွေရှိပါတယ်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ကြရအောင်ตุยอ่ะตัวอ่ะจ้ะတော့အငင်းစလုံးဖြစ်ပြီးတော့မဟုတ်ဘူးမဖြစ်ဘူးဟိုမရှိဘူးစသဖြင့်အဲ့လိုမျိုးအဲမရှိဘူးတော့မဟုတ်ဘူးเนาะအဲ့လိုမျိုးစပြီးသဖြင့်ညင်းတဲ့ဟာပေါ့เนาะအဲ့ဒီဟာကိုအဲအဲ့ဒီခံမျိုးကြောက်လို့ဆိုလို့ဆိုရင်ဂျာနိုက်ဒါမှမဟုတ်ဒဲဝါနိုက်ကိုတုံးတယ်ပေါ့เนาะအဲ့တော့အဲ့ဒီမှာဒီမှာဆိုလို့ဆိုရင်ဘယ်လိုမျိုးတုံးပြရမလဲ how to use ဆိုတဲ့နေရာမှာဂျာဒါမှမဟုတ်လို့ဆိုရင်ဒဲဝါပေါ့เนาะနောက်က night ဒါမှမဟုတ်အာဒီမဆင့်ဥမာဂျာအာဒီမဆင့်ဒဲဝါအာဒီမဆင့်ဂျာနိုက်ဒဲဝါနိုက်အဲ့ဒီအောင်မှာဒီနောက်က night ကိုပဲအတိတ်ဖောင်ပြောင်းပြီးတော့ပြောလို့ရသေးတယ်ဗောနော်အကယ်၍ past tense ဆိုလို့ဆိုရင်ဂျာနာခါတဒေဝနာခါတဂျာအာရီမာဆင်ဒက်တာနော်ဒေဝအာရီမာဆင်ဒက်တာစသဖြင့်ပြောလို့ရတယ်ဗောနော်အဲ့တော့ဥပမာလေးတို့ကြည့်ကြကြရအောင်ဥပမာဆိုလို့ဆိုရင်ဝါတာရှိဝနီဟွန်ဂျင်ဂျာနိုက်ဝါတာရှိဝနီဟွန်ဂျင်ဂျာနိုက်ကျွန်တော်ဒီဂျပန်လူမျိုးမဟုတ်ပါအကယ်အဲ့လိုမဟုတ်ဘဲနဲ့ဝါတာရှိဝနီဟွန်ဂျင်ဂျာအာရီမာဆင်ဆိုလဲရတယ်နော်အဲကျွန်တော်ဒီဂျပန်လူမျိုးမဟုတ်ပါဝါတာရှိဝဆိုတာကျွန်တော်ဒီနီဟွန်ဂျင်ဆိုတာကဂျပန်လူမျိုးဂျာနိုက်မဟုတ်ပါဘူးဝါတာရှိဝကျွန်တော်ဒီနီဟွန်ဂျင်ဂျာနိုက်ကျွန်တော်ဒီဂျပန်လူမျိုးမဟုတ်ပါဘူးနောက်တစ်ခုဝါတာရှိဝခီနိုဟီမဒေဝအာရီမာဆင်ဒက်စတာဝါတာရှိဝခီနိုဟီမဒေဝအာရီမာဆင်ဒက်စတာကျွန်တော်ဒီဝါတာရှိဝဆိုတော့ကျွန်တော်ဒီခီနိုမနေ့ကဟိမဆိုတာအားလားဟိမဒေဝအာရီမာဆင်ဒက်စတာဆိုတဲ့ကြောင့်ဒေဝအာရီမာဆင်ဒက်စတာဆိုတော့ငင်းပေါ့နော်အငင်းမမအတိတ်ငင်းပေါ့နော်အဲ့တော့ဟိမဒေဝအာရီမာဆင်ဒက်စတာဆိုတော့မအားခဲ့ပါဘူးပေါ့အဲ့တော့အားလုံးကိုဘာသာပြန်ရင်ဝါတာရှိဝခီနိုဟိမဒေဝအာရီမာဆင်ဒက်စတာကျွန်တော်မနေ့ကမအားခဲ့ပါဘူးဆိုပြီးတော့ဒီပဲရပါတယ်အဲ့တော့ဥမာလေးကိုဆက်ပြီးတော့ကြည့်ကြရအောင်နံပါတ်1အနာတဝဟိတိုရီဂျာနိုက်အနာတဝရှိတိုရီဂျာနိုက်အနာတဝဆိုတာတင်းသည်ရှိတိုရီဆိုတာတယောက်ပေါ့နော်ရှိတိုရီဂျာနိုက်တယောက်တည်းမဟုတ်ဘူးတဲ့တင်းတယောက်တည်းမဟုတ်ဘူးလို့ပြောတာပေါ့နော်တင်းသည်တယောက်တည်းမဟုတ်ဘူးလို့ပြောတာအဲ့တော့သူ့ဟိုအားငယ်နေတဲ့လူတွေကိုဥမာအားပေးတဲ့အခါကျတော့ဆင်းမင်းတယောက်တည်းမဟုတ်ပါဘူးဟိုမင်းကတယောက်တည်းမဟုတ်ဘူးပေါ့နော်မင်းကတယောက်တည်းမဟုတ်ဘူးအဲမင်းမှာအဲတခြားဟိုလူတွေလည်းရှိပါသေးတယ်ပေါ့နော်အဲ့လိုပြောနော်အနာတဝရှိတိုရီဂျာနိုက်မင်းတယောက်တည်းမဟုတ်ဘူးအဲ့ဒါဖြင့်အဲ့လိုမျိုးဒါကတော့ဟိုနေရာပြောတဲ့အပေါ်မှာပြောတဲ့စာကြောင်းနဲ့ပြောတဲ့အခြေအနေပေါ်မှာမူတည်ပြီးတော့အဓိပ္ပာယ်တော့ क्वे ွားလိုက်မယ်နော်ပြောချင်တာကတော့အနာတဝရှိတိုရီဂျာနိုက်မင်းကတယောက်တည်းမဟုတ်ဘူးနော်အဲ့ဒီဟာကိုဂျာနိုက်ဆိုတဲ့ဟာလေးကိုပြောချင်တာပေါ့နော်နံပါတ်1နံပါတ်2ကဘာလဲဆိုတော့ခီကင်းဂျာနိုက်နော်ခီကင်းဆိုတာကအနေရရှိသောအနေရရှိသောဂျာနိုက်ဆိုတာကအနေရရှိတယ်မဟုတ်လားအဲ့လိုမျိုးကိုမေးတာပေါ့နော်အနီးမရှိဘူးလို့ပြောတာမဟုတ်နော်ခီကင်းဂျာနိုက်နော်ဆိုတော့အတွက်ကြောင့်မလို့ဒါအနေရမရှိဘူးလို့ပြောတာမဟုတ်အနေရမရှိဘူးလားလို့မေးတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော်အန်ရမရှိဘူးလားလို့မေးတာပုံစံမျိုးဖြစ်သွားပါနော်အဲအန်ရရှိတယ်မဟုတ်ဘူးလားအန်ရရှိတယ်မဟုတ်ဘူးလားနဲ့အန်ရမရှိဘူးလားနဲ့ကအဓိပ္ပာယ်ကတော့မှအဓိပ္ပာယ်ကတူတယ်ပြောဖို့ပြောနေလေးလေကွာတာပေါ့နော်အဓိပ္ပာယ်ကတော့တော်တော်များများတူတယ်ပေါ့အဲ့တော့ခီကင်းဂျာနိုက်နော်ဆိုတော့အန်ရမရှိဘူးလားဒါမှမဟုတ်ဆိုရင်အန်ရရှိတယ်မဟုတ်ဘူးလားဆိုပြီးတော့အဓိပ္ပာယ်ရတယ်ပေါ့နောက်တစ်ခုကဆွန်နာစမိုရီဂျာနာကတာအဲ့လိုမျိုးသိမဟိုအဲ့လိုမျိုးစိတ်မကူးခဲ့ပါဘူးလို့ပြောတာဆွန်နာဆိုတာကအဲ့ဒီလိုမျိုးဆွန်နာဆိုတာအဲ့ဒီလိုမျိုးဆူမိုရီဆိုတာကတွေးခဲ့တာတွေးတာစိတ်ကူးတာဆန္ဒရှိတာဘောနော်ဆွန်နာဆူမိုရီအဲ့လိုမျိုးစိတ်ကူးဂျာနာခတာမဟုတ်ခဲ့ပါဘူးအဲ့လိုစိတ်ကူးခဲ့တာမဟုတ်ပါဘူးလို့ပြောတာဘောနော်အဲ့လိုတွေးခဲ့တာအဲ့လိုစိတ်ကူးခဲ့တာမဟုတ်ပါဘူးဆိုပြီးတော့ပြောတာဘောနော်အဲနံပါတ်4နံပါတ်5မှာကြာတော့ဗာလဲဆိုဂေါမင်နာဆိုင်ဂေါမင်နာဆိုင်ဝါဇာတိုဒေဝါအာရီမာဆင်ဒက်စတာတောင်းပန်ပါတယ်ဝါဇာတိုဆိုတာတမင်သက်သက်ဝါဇာတုဆိုတဲ့အတိပ္ပယ်ကတမင်သက်သက်ဝါဇာတုဒေဝအာရီမာဆင်ဒက်စတာတမင်သက်သက်
တော်ဒီတမင်သက်သက်လုတ်ခဲ့တာမဟုတ်ပါဘူးလို့ပြောတာပေါ့နော်ကမင်နာဆိုင်ဝါစာတိုတေဝအာဒီမာဆင်တေချတာတမင်သက်သက်လုတ်ခဲ့တာမဟုတ်ပါဘူးဆိုပြီးတော့ပြောတာပေါ့နော်အဲ့တော့နံပါတ်5နံပါတ်5မှာကျတော့ဗာလဲဆိုတော့နီခုဝအာမာရီစကီဂျာနိုက်ဒက်စ်နီခုဆိုတာကအသားနီခုဝအသားဒီအာမာရီတိတ်ပြီးတော့အာမာရီရဲ့အတိတ်ပဲကျတော့တိတ်ပြီးတော့ဆိုတဲ့အတိတ်ပဲရပါတယ်အာမာရီတိတ်ပြီးတော့စကီဂျာနိုက်ဒက်စ်မကြိုက်ဘူးခီးဆိုတာကြိုက်သည်စကီဂျာနိုက်ဒက်စ်မကြိုက်ပါဘူးပေါ့နော်အသားသည်တိတ်ပြီးတော့မကြိုက်ပါဘူးနံပါတ်6နံပါတ်6ဘာလဲဆိုတော့ဝါခိုင်ဂေါ်တော်ဝရာဆိုင်ကစကီဂျာနခတဝါခိုင်ဂေါ်တော် sorry ဝါခိုင်ဒီမှာကျတော့ခေါ်တော်ပါနော်ဝါခိုင်ဂေါ်တော်ဝအဲရာဆိုင်ကစကီဂျာနခတငယ်ရွယ်စဉ်မှာတော့ကတော့ဝါခိုင်ဆိုငယ်ရွယ်တော့ဂေါ်တော်ဆိုတာကဖြစ်နေတဲ့အချိန်ကိုပြောတာပါနော်ငယ်ငယ်တုန်းကငယ်ရွယ်စဉ်တုန်းကရာဆိုင်ကရာဆိုင်ဆိုတာဟင်းသင်းဟင်းရွက်ပေါ့နော်ရာဆိုင်ကစကီဂျာနာခတဟင်းသင်းဟင်းရွက်ဒီမကြိုက်ခဲ့ပါဘူးတဲ့နော်အသေးရွက်တွေကိုမကြိုက်ခဲ့ပါဘူးလို့ပြောတာပေါ့နော်နောက်ခုပြောနံပါတ်9နံပါတ်9မှာဆိုလို့ရှိရင်ဝါတာရှိဝနီဟွန်ဂေါ်ကဂျောဇုဒေဝနိုက်ဝါတာရှိဝကျွန်တော်ဒီနီဟွန်ဂေါ်ကဂျပန်စာကဂျောဇုဒေဝနိုက်မတော်ပါဘူးတဲ့နော်ကျွန်တော်ဒီဂျပန်စာမတော်ပါဘူးလို့ပြောတာပေါ့နော်ဝါတာရှိဝနီဟွန်ဂေါ်ကဂျောဇုဒေဝနိုက်ဆိုပြီးတော့ပြောတာအဲ့တော့ကျွန်တော်အစအနေပြန်ပြီးတော့ကြည့်ကြရအောင်နော်ဂျာနိုက်ဒေဝနိုက်ဆိုတာကအငင်းစလုံးပဲဖြစ်ပါတယ်တစုံတစ်ခုကိုညင်းတဲ့အခါကျတော့ဆင်းသုံးတာပဲဖြစ်ပါတယ်နော်သူ့ကိုဘယ်လိုမျိုးသုံးပြလဲဆိုတော့ဂျာဒါမှမဟုတ်ဒေဝနိုက်ဒါမှမဟုတ်လို့ဆိုလို့ဆင်းအာရီမဆင်ပါနော်ဂျာနိုက်ဒေဝနိုက်ဒါမှမဟုတ်ဆင်းဂျာအာရီမဆင်ဒေဝအာရီမဆင်အတိတ်အနေနဲ့ဆိုလို့ဆင်းဂျာနာခတဂျာအာရီမဆင်ဒက်တာနော်ဒေဝနခတဒေဝအာရီမဆင်ဒက်တာဆိုပြီးတော့ပြောပါတယ်ဥမမာဆိုလို့ဆိုရင်ဝါတာရှိဝနီဟွန်ဂျင်ဂျာနိုက်ကျွန်တော်ဒီဂျပန်လူမျိုးမဟုတ်ပါဝါတာရှိဝခီနိုဟိမာဒေဝါအာရီမာဆင်ဒေရှိတာကျွန်တော်မနေ့ကမအားခဲ့ပါဘူးနော်နံပါတ်1နံပါတ်1မှာဆိုရင်အနာတာဝါစတိုရီဂျာနိုက်မင်းအားတယောက်တည်းမဟုတ်ဘူးနံပါတ်2ခကင်းဂျာနိုက်နော်အန်ရရှိတယ်မဟုတ်ဘူးလားနံပါတ်3ဆွန်နာစမိုရီဂျာနာခတ်တာအဲ့လိုမျိုးစိတ်ကူးခဲ့တာမဟုတ်ပါဘူးနော်နံပါတ်4ဂေါမင်နာဆိုင်ဝါစာတိုဒေဝါအာရီမာဆင်ဒေရှိတာတောက်မှန်ပါတယ်တမင်သက်သက်လုပ်ခဲ့တာမဟုတ်ပါဘူးနော်နံပါတ်5နီခုဝအာမာရီစကီဂျာနိုက်ဒက်အသားအသိပ်ပြီးတော့မကြိုက်ဘူးသားအသိပ်ပြီးတော့မကြိုက်ဘူးနံပါတ်6ဝါခိုင်ခေါ်တော်ဝရာဆိုင်ကစကီဂျာနာခတငယ်ရွယ်စဉ်တုန်းကတော့အဲအသီးရွက်တွေကသိပ်ပြီးတော့အသီးရွက်တွေကမကြိုက်ခဲ့ပါဘူးအသီးရွက်တွေကိုမကြိုက်ခဲ့ဘူးပေါ့နော်အဲနံပါတ်9ဝါတာရှိဝနေဟွန်ဂေါ်ကဂျောဇုဒေဝနိုင်ကျွန်တော်ဒီဂျပန်စာမတော်ပါဘူးတဲ့โอเคပါကျွန်တော်ဒီနေ့ share လုပ်ပေးသွားချင်တာဒီလောက်ပါပဲနောက်ထပ် video တွေမှာနောက်ထပ် unfight grammar လေးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်သွားပေးခဲ့ဖို့မေတ္တာရက်ခံပါတယ်အားလုံးကျေးဇူးများတင်ပါတယ် bye bye